ပါရှင်မင်္ဂလာပါဗျာဟုတ်ကဲ့ဒီနေ့မေလရှိရနေ့မှာဖတ်စီလာတဲ့သတင်းစာဇာတ်တွေကစေဝန်စာဝတ်သတင်းတွေကတော့နေကိုရေးချက်ဖတ်ပြမယ်အစီအစဉ်မှာဒီအစီအစဉ်မှာတော့ကျွန်မအိမမမွန်နဲ့ကျွန်တော်ကျော်စရာတို့ကဒီပုပ္ပကသတင်းစာတွေတွေကသတင်းတွေကိုဖတ်ပြမယ်နော်ဟုတ်ကဲ့ဒီနေ့မှာကသတင်းစာတွေနဲ့ပုံစံတွေကိုဖတ်ပြမယ်နော်ဒီ 7:24ရက်နေ့ကတော့ ဒီကညပိုင်းပြဖြစ်သွားတဲ့တောင်းကြတဲ့ဘုကနော်ပြည်ရင်းစစ်ရက်တပ်ပြီးရဲ့အဥဆောင်ဆန္ဒထုတ်ပေါ်သူလေးကိုမြို့နယ်လေးခုမှာအဖို့ခွင့်တဲ့ပြည်ရင်းစစ်ရက်တပ်ပြီးရဲ့အဥဆောင်ဆန္ဒထုတ်ပေါ်သူလေးကိုမြို့နယ်လေးခုမှာအဖို့ခွင့်တဲ့ပြည်ရင်းစစ်ရက်တပ်ပြီးရဲ့ဒီမော်တင်လမ်းဆောင်အနေပြီးတော့ဗန်နူလာပန်းစံတီးပေါ့နော်ခြေတက်လမ်းလျှောက်ပြီးဆန္ဒထုတ်ပေါ်တဲ
ဆက်ဆက်ရမြို့နယ်လေးကမှာအခုဖွင့်ထားရဲဆိုပြီးတော့ဒီရန်ကုန်တိုင်းဒေသကြီးရဲ့တော့ကနေပြောထားတာပါဒီလမ်းလျှောက်တဲ့လူတွေကပေါ့သူတို့ကမန္တလေးလုံးဆိုင်ရာအကြောင်းသားများတမကောက်ပဲကျုပ်ဘာကတာအနေပြီးတော့ဥဆောင်ပြီးတော့မေလာ6ရက်နေ့ညနေ4နာရီအနေပြီးတော့ဒီရန်ကုန်မြို့မော်ဒင်လမ်းဆောင်အနေကငလပန်းညာကြီးပေါ့နော်သူတို့ကလမ်းလျှောက်တယ်လမ်းလျှောက်ပြီးတော့စစ်ပွဲရဲ့အမျိုးရှိတဲ့တ
tambiyo na sabe zaraba. Ta truwa bono ti kumbi ta tina ma shilo samalo ko ta ere. Ta ema sabi sana to ko ere dambu kwenge da bare. A ti be chang zara so yene kumbi da yadi pisi mi yadi pisi. Amu kwenlo mi ya wule. Kumbi ta tina lo amu kwenge yene pisi shilo ya ere. Kuwa kumbi ta ma tina ha wule ta ema samalo ko ta mi da ti ma. Setan bini le, mungkin lo mian, usuk yo, nanti dah jadi pergi ayah ya si tua sih biar ibu no. Di sana tu pergi ama le, kacau bini tu nanti pergi ayah tak boleh jaga, pergi ni le pidu le bu. Begini tu nungen le ya, bu sih biar ibu. Ini yang doa tangsu ni le, kacau nungen le bu, jangan pergi pukul ni malu bu. Jangan lo kat tu sih le, cacing mana setan bini bu tangsu le sambo dia, tu lo kain sah tu juga bare. Di pika ya pak, lugu ya sambil nama solo je le, aiti. โอ้สนาดูคนเงี้ยดูเงี้ยดูดมีดูว่าลาบีหรอโอ้ตบเงี้ยเราสมานเนี่ยเช่นอย่างไรดูฟังเลยตัดแขนบ่เนาะกูรอดีกูสั่งสนาดูบ่ดูเลี้ยวเนี่ยเลี้ยวมาหมู่คนไหนบีเอารถมาเช่นอย่างไรนะคุณจะมาเต้นหรือเปล่าเนาะโอเคไหมสบายหรอเดี๋ยวที่หาเบ็ดเรนี่ใครอยู่หาดีเลยโอเคเนาะดีเดลี่เลเวลเป็นสายมาปาร์ดีมิงเลียนเดลี่เนี่ยดูคู่เนาะพับยามาไปบ้านเนาะชิคุนิงหาดูมิงเลียนลูกค้ามุกอะไรดีเนี่ยท้าวเสฉาวเนี่ยท้าวสักคน
Okay. The Kuni Hala, the Mingling Loka Mua, Tonsa Kuni and Tonsa Kuna Kuni, Rima Loka Kere, Mingling Loka Mu, Chi, Pumyare, Mosla, Uzitana, Rudia, Nujayu, Tata, Mumin Tria, Joja, like the 11th anxiety. He thought of Yata or Gap. Manning at Nilon and Tonsa Kuni, Rima, Mingling Loka Kerala, is an agent she did it. And Tonsa Kuna Kuni, Rima, Jay Kuna said Loka Kere. ဒါပေမဲ့ဒီ2018ခုနှစ်ဇန်နဝါရီလနေ့မေလ6ရက်နေ့ဒီမြင်းကလေးလောက်ခတ်မှုအချိန်ပေါင်းက56ခုနှစ်ကျင်းရှိတယ်တဲ့အဲအဲ့တော့ကဘောနော်ဒီရင်ဒီနှစ်နှစ်ရှင်းနှစ်နှစ်ကထက်ဒီနှစ်ကပုံများနေတယ်ဆိုပြီးဒါရေးသားဖော်ပြထားတာပေါ့ဗျဒီခုနှစ်တွင်လောက်ခတ်ခဲ့တဲ့မြင်းကလေးများနဲ့ဇန်နဝါရီလ12ရက်နေ့တွင်ဖြူမြို့နောက်တောင်ဘတ်16မိုင်ကွာကိုဘိုးပြွေးအင်အားရစ်ချက်စ်ကေ6ဒသမ3အဆင့်ရှိမြင်းကလေးလောက်ခတ်ခဲ့မှုလကောင်းကလေးရဲ့နောက်ဆက်တွဲငလင်လောက်ခတ်မှုများနဲ့မြန်မာနိုင်ငံအနောက်မြောက်ဘက်မှာလောက်ခတ်ခဲ့တဲ့မြင်းကလေးတွေကအင်အားပုံများခဲ့တယ်လို့လည်းသိရပါတယ်တဲ့ဒီမိုးစလညွှန်ကြားမိုးစလညွှန်ကြားဦးဇီးဌာနမြင်းကလေးဌာနဘွဲကဒုတိယညွှန်ကြားမှုထောက်တာရင်းမျိုးမင်းထွေးကတော့ကျွန်တော်တို့ဇန်နဝါရီလကနေပြီးတော့လေးလပိုင်း30ရက်နေ့ထုတ်ထားတာကတော့စုစုပေါင
ဖြူငလင်း ပြီးတော့ ဖြူနားလေးမှာလုပ်တဲ့ 6.3 ပြီးတော့ သူ့ရဲ့ နောက်ဆက်ဘန်ငလင်းလေး အဲ့နာနီးတွားမှာပေါ့ ဒါကလည်းများပါတယ် နောက်မြန်မာနိုင်ငံမြောက်ဘက်မှာလည်းရှိတယ် ကျန်တာကတော့ အနောက်ဘက် မြောက်ဘက် အရှေ့ဘက်တို့ကတော့ ပုံမှန်ပေါ့ ပုံများတာကတော့ ဖြူနီးတွားနဲ့ အနောက်မြောက်ဘက်ပိုင်းမှာပေါ့ ငလင်းကတော့ တိတိကျကျခံမှန်းလို့မရဘူးပေါ့ 2016 2019 ဖြစ်စဉ်တက်တော့ ဒီနှစ် 2018 အတွင်းမှာ အခု 4လလောက်အထိ အခု 4လလောက်အထိ 80 ကျော်သွားတာပေါ့ 2019 ခုနှစ်မှာတော့ 80 ပဲရှိတယ် 2016 မှာကတော့ 42 ကျိန်ပဲ ဒီငလင်းတွေ လောက်ခတ်ခဲ့တာ 2018 မှာတော့ 4လလောက်အတွင်းမှာ 80 ကျော်သွားပြီဆိုတော့ အကျဉ်းကြီးတော့ကပိုများတာပေါ့တဲ့ ဒီ 2018 ခုနှစ်အတွင်းမှာ ငလင်းတွေကစိတ်စိတ်လေး ဒီလာပိုင်းတွေအတွင်းမှာ လောက်တာပိုများလာတယ်ဆိုတဲ့အကြောင်း ဒီရေးသားဖော်ပြထားတာပါပဲ မန္တလေးကစကိုင်းပြည့်၍ကြောက်ကျန်းပြည့်၍ကလတန်ပြည့်၍သဘောပြည့်၍စတဲ့ငလင်းလုတ်ခတ်စီတဲ့ပြည့်၏ကြီးများပေါ်တွင်တည်ရှိနေပြီး AR Richards K 6နှစ်အထက် လုတ်ခတ်နိုင်တဲ့ငလင်းကျော်ကြီး9ခုနဲ့Richards K နှစ်မှ5အထိလုတ်ခတ်တဲ့မြေငလင်း 40 ခန့်ရှိကအချိန်မြွေးငလင်းအန်တွေကြောက်နိုင်တယ်လို့လည်းဒီမှာရေးသားဖော်ပြထားပါတယ်ဗျစကိုင်းပြည့်ကျော်နီးမှာရှိတဲ့ရန်ကုန်မြို့မှာအခု April လအတွင်းမှာငလင်းလုတ်ခတ်မှုများဇက်တိုက်ရှိခဲ့တဲ့အတွက်ပြည်သူတွေကစိုးရိမ်မှုများရှိတယ်လို့လည်းရေးသားဖော်ပြထားပါတယ်ဗျဟုတ်ကဲ့ ဒီကရပိုင်းရဲ့ဖက်စစ်ပေါ့နော်ဟုတ်တယ်ဒီနေ့ရတဲ့တင်ပြောပေါ့နော်ကိုရှင်ကြီးပုံများရဲ့ဆိုတာကတော့ဆက်ပြီးတော့ဒီမှာ the boys ကပေါ့နော်ပြည်သူတွေစိတ်ဝင်စားမဲ့ငွေမျိုးကိုရွေးထားတယ်25နှစ်ကြာပေါ့နော်25နှစ်အရေးကြအင်အားစနစ်ကိုကမ္ဘောဇာဗန်မိတ်ဆက်တဲ့ဒါတော့အင်အားလိုပဲချက်ကဒီရန်ကုန်မြို့နယ်လူတို့နဲ့ဒီနိုင်ငံမှာအဓိကကြရဆိုတော့ဒီတနေ့ကစိတ်ဝင်စားတယ်ပါက
ဒီအရင်ကျောက်ဝင်ယူနိုင်မအင်အားပြပွဲကိုဒီမေလာ17ရက်နေ့ကနေပြီးတော့သတော်ရင်းနေ့ထိရန်ကုန်မြို့ဦးစားလမ်းမှာရှိတဲ့တမတော်ခမ်းမှာပြသသွားမယ်ဆိုပြီးတော့သတင်းရေးထားတာပါဒီအင်အားပြပွဲကိုလည်းဒီကမောစားဖန်ကမောစားဖန်ရဲ့ဘောနအညမဟောက်စတော့ကောင်ဘောနအင်အားကုန်ယူဘူးပေါင်းပြသတာဖြစ်ပြီးတော့ဒီအဲ့မှာဆိုလို့ရှိရင်တမိုးနဲ့တိုက်ခမ်းကနေစပြီးတော့ကုန်းတို့တိုက်ခမ်းတိုက်ခမ်းနေ
ုပ်ဖို့ရှိပါတယ်တဲ့တန်ဖိုးနဲ့သိန်းသိန်းဟန်တိုက်ခိုင်းတခန်းဝယ်ယူတဲ့နေနဲ့ခဏဦးတိုက်ခိုင်းရဲ့တန်ဖိုး30ရာခိုင်နှုန်းတွင်းပြရနဲ့တလောက်ဦးတဲ့တသိန်း9000ပုံမှန်တွင်းပြီးတော့15နှစ်မှာဆိုလို့ရှိရင်အရာပိုင်ဆိုင်ခွင့်ရရပါပြီတဲ့ဆိုပြီးတော့ကမောစာပိုင်အကြီးတန်းရာရှိတို့ကပြောထားပါတယ်ဗောနော်သူကဒါဆိုလို့ရှိရင်တော့ဒီကမစိုးဘောနော်ဟိုတန်ဖိုးနဲ့ငွေသိန်း30 30ရာခိုင်နှုန်းတွင်းပြရနဲ့တလောက်တသိန်း9000ပုံမှန်တွင်းုံနဲ့အိမ်ပိုင်ဆိုင်ရမယ်အခြေအနေပေါ့အရာဝယ်ယူမဲ့သူတွေရတဲ့မိသားစုဝင်တွေရဆိုလို့ရှိရင်တလောက်ကို7သိန်းရှိရမှာဖြစ်ပြီးတော့အရာဝယ်ယူလိုပါကတဲ့အတိုးလုံးမှာ73ရာခိုင်နှုန်းကောက်ခံရမှာဖြစ်ပါတယ်တဲ့အကယ်၍ငွေချင်းဝင်တတန်းမပြည့်မီပေါ့နော်ဘိုးဘန်ကချင်းဝင်အတိုးလုံးရှော့ချခဲ့တာကရောရတဲ့အတိုးလုံးနိုင်ပေါ့နော်ဆက်ပြီးတော့ကောက်ခံရမှာဖြစ်ပါတယ်တဲ့ဒီတန်ဖိုးနဲ့တိုက်ခန်းတွေကဒီခြံသာရရွှေပြည်သားတောင်တကုန်းယူစနဦးရင်မျိုးတော့အစာရှိရမျိုးအစွန်မှာရှိရတိုက်ခန်းတွေဖြစ်ပြီးတော့ဒီအပြင်ပေါ့နော်အလုံးချင်းမြင်နိုင်မြန်ကုန်ပစောနောင်းဆန်းဆောင်ကမာရုတ်လှိုင်းတောင်းကလာမင်္ဂလာတောင်ရုတ်ဒေါ်ပုံတာပြေတားမှာရှိတဲ့မြို့နယ်တိုက်ခန်းတွေကိုလည်းရောင်းထားလာမှာဖြစ်ပါတယ်တဲ့အင်အားဝယ်ယူမဲ့သူတွေရတဲ့ငွေထောက်ခံချက်တွေရဲစခန်းထောက်ခံချက်အင်အားစုစင်အဲ့ဒါတွေလာပြီးရှောက်ထားမှာဖြစ်ပါတယ်ဆိုပြီးတော့ရည်သားထားပါတယ်ဒါပြီးခဲ့ရပိုင်းပြရဆိုလို့ရှိရင်လည်းဒီလိုမျိုးဝယ်ယူနိုင်မဲ့စနစ်ကိုအင်အားရီဗန်ကလည်းအင်အားရီနဲ့ဖိဆက်တဲ့ဒါဆိုရင်ဒါဒုတိယမျိုးဖိဆက်တဲ့ဗန်ပေါ့နော်အဲ့လိုဒါပြည်သူတွေအတွက်ဒါကအိမ်ပိုင်ဆိုင်ဖို့အိမ်မမနိုင်တဲ့အခြေအနေဖြစ်လာပါတော့နော်โอเคเอาซ้อมการ์ตูนซีซั่นมาเป็นตินซ่าการ์ตูนนี้ฮะครับคือตนดิการ์ตูนซีซั่นมาတော့ดิ7เจ2ซีซั่นตินซ่าเนี่ยมาปาได้การ์ตูนนี้โนกระเป๋าอยู่เฉยๆอ่ะครับดิการ์ตูนเนี่ยมาตัวอ่ะบลูပြောได้เลยสรุปเป้มมีเนี่ยปิดดูเรโอเคตินไปป่ะสรุปแล้วเดียวก็ပြောได้อะเราโหดิตลอดโกสนเนี่ยตัวดูได้ตัวเดียวก็สิทวินก็ล่ะตัวเปลี่ยนไปได้อะเราဒီခုဘက်နဲ့ဒီဘက်မှာက6ဆောင်6ကမ်းမနှစ်ခုရှိတယ်ဒီဘက်ကလူတယောက်ကပိတ်မိနေတဲ့ပြည်သူတွေကိုကယ်တင်ပေးပါလားလို့ပြောတယ်ဒီလွတ်တော်ကိုယ်စားလှယ်ကစစ်တွင်းကလုံးပေးတယ်အဲ့တော့အောက်ကဒီ6ထဲကလူကပါတင်ပြောလဲဆိုဒီတွင်းထဲကဒီ6မှာဗားရေးထားလဲဆိုတော့အောက်မှာစင်းရွှင်လို့ရေးထားပါတယ်ခင်ဗျဟုတ်ကဲ့ဒါလက်ရှိဖြစ်နေတဲ့စစ်ပေးဆောင်ပြည်သူတွေမှာလည်းစစ်ပေးဆောင်တို့ကပိတ်မိနေသလိုဒါကမျိုးဒီလူနာသားတွေမှာလည်းဒီစင်းရွှင်ကုန်စင်းတို့ကြောင့်ပိတ်မိနေတဲ့အချိန်တွေကိုကတ်တော့ဆရာခီတိမီမီတရုပ်ပေါ်လာတာပေါ့နော်ဟုတ်ကဲ့ပါဒီကတ်တုန်းနဲ့ပဲတူဒီနေ့ရင်းစားဘောကဖတ်ဆရာမရှိဆိုရန်နာပြသည်ရှင်ဒီဗီဒီယိုကြည့်ရှင်ရဲ့ပိတ်တဲ့အားလုံးကျေးဇူးတင်ပါတယ်ရှင်